kainin udo SBS gnyonilo khua totali la kadu dir pha phe sbs.com.au/current utki wadogna ta pho kelethia kainin sudogna wada SBS gnyo klo taretakle de yani mi sha phaw tagi le yikpa plani tu kainin ba kha wada de tamanna ma kha ma pli ma phula ke thwa sa phe jo mi gi mi timi ke thwa sa phe online pu dir pha mi gi ba ba kwa sa me o delay gi ni lo တားဟီလော်တားသလိုမလိုခုခတားလော်လပခုကတဲ့ကတော့ပွေတော်တပ်ပူဖလန်နေမြို့ဝဒပွာအော်စတြေးလျဖို့ကျူအပွာတဝခဲလအတမလကွာဆူအတုကိသလဲတခါနေလို့ဘာသတနာကေဖဲလဖိုသာစီတဖာဘတ်တမနမခဖဲကျူပူအခါမောပါတီတဖာဂရမတမနလေဒေတမနမခိုင်မီကေထော့ဖူဖဲအွန်လိုင်းအပူတခေါ်အဝဲစစ်ကပမောင်တဆောပါတဆောဒီလေလက်ကမစတစီစတတီကွာတီတဖာရေကိုပစီကွာဝဒပွာစီပွာဘဆေနော်လေတကူဘကူသေးကေဝနော့သာဆုခလေးကေဝတော့ပွာလအခေါ်ဆာစိုက်ဘာဘူလင်တမန်နမခလကေထော့ဖေအွန်လိုင်းဘူးလော့တမန်နေတဟိကွေဖာလခိကတလော့ထော့ဘာတူလော်တော်လော်သေတဖာကောနေလောတမန်နမခအတတကေဘွာသေတဖာနေဟဲနေဝဒါလကလိုကလဲအကလူကလူတော့အတဘတ်ဒိုဘတ်တီဝဒါအပတော်အမနေလောတာဝသာသေတဖာအိုဒီလေရီဒီလေရီနေပွာစေပွာဘာသေတဖာစီဝဒါလတကရလော့တပောဖူဖူဖူနော့တဘလောဘာနေလောDr. Deborah Green, the Education Futures, Per University of South Australia, Relo Paloweda, Tamana Maha Atabado Bati, Leta Sekdo Pahyi Thiripago, Leta Mithe Abado Bati, Wala Atubata Thiripaba, Pahudo Pwagewo, Dewa Do Taka Agonilo. Awe Sokamo No Paloweda, Talabu Le Silo Tahiku Hipa, Ataso Trema Se Agodo, Kithi Githola Talubao Thiripago Diinilo. 1 in 4 years. Per Australia ko bi jo pho sa thola lui dot dilo khu dot lui ga akla ta ga ska ko nu tablo ni mitme a ni tablo to phla tho wada lo awase ba ta man ma kha ne lo ta man ma kha ho ta pa phla lo a lo lo wada pwa ri wo si Australia dollar ki pho sa ga kwe la ke tho sa phe pho sa yi o jo sa ga dot lo phe wa se phlo tho jo wi ani khi si wi a lo khin lo ba sa dana ke ta re do ne ta yi ne mi wada တတကေဘဝတိတဖာအော်တော်တတ်တို့ပါမဟုလဲ့အတကေတဝါပါတို့တို့မမူလပွားနော့တကအနော့သာဆုခလီအောမီကြီးတအုံမူလအပွဲတော်တအုံမူဆုပတအိုဆုခလီအောမီကြီးတပါတို့ပါတိလကေထော်ဒီအင်းတမစ်ထဲအဝဲစစ်အိုဖဲကျုပ်ပူခါပါအဝဲစစ်ဖလို့ကျူဝီအာနီအလော့ခိဒါလေတူပါဝဒါနေလောတတကေဘဝဒီလက်တကလူလက်အဒူကေထော်တမနမခါတော်တိုက်လို့ဆော့လို့စတော်တမလူကွဲမှလော်လေးမကလို့တလအတအိုတော်တပါတို့ပါတိတဖာဒီလေDr. Green Shep ya wada lo pwa Australia pho atat thu tho ta manna ma kha kho pnyo ne mi wada ta tami lo ta ma o w ho do ma o lo o do ta pnyo la ka manna ma kha ta lo lo go la mi ta tu ta so ta ka mo la ta ba kle ba kho flo ta tu ta si ta ga do mi ge ta sa ke bo wa lo a pa hu ta tu no kho su kho mi ge pwa ge wa ta re lo lo o do ta pa sa lo a e do ma ba do ba ti ta mi ge ta ti ta pha yi mi we ta manna ma kha ne lo ta yi pa hu wada ပွားတကမိတမိပွားတကရူသူဝဒအဝဲစစ်တဆွတကမောလော့ပွားတကမိတမိပွားတနနောတိတဖာအဖော်ခုနေလောအဝဲစီဝဒဖဲဖိုဒီပိုဆာအကလာတကရီတကလူလော့အိုဒေါ်တပါဆာလအဲ့ဒိုမဘဒိုဘာတီတာတဆွကမောတပွဲဆိုလို့စတော့တမအော်တဘလော့ဝီတဘလော့တတိတဖိုင်နေလော့ဆော့လို့စတော့တမလူကွဲမာလော်လေးမာဂလိုတာလော့အိုဒေါ်တပါဒိုဘာတီပါနေလောနာသကေဒေါက်တာဂရင်းဟစ်ပလော့ဝဒတခါနေဒုတနေထော့စာလအပူကွေတည်ရည်ဒီပါတခုတ်တီတင်ညာတတိအဖော်ခုနေတခိခိုက်အဘဆနေ not today ဆရှေပလပလော့တူဝဲမနီလော because when that sort of behavior causes harm to တသကေဘဝဒီနေကေထော့တဘဒိုဘာတီဆူဖာတကလော့အတူဘဝဲတော့တအီကေထော့အစာတလောလောလော့အလက်တလက်ကွေခတော့ကေထော့ဝဒတမနမခနဲလောဖက်ဘဝအရှူလျာဖို့စသစ်ဖာတသိကွာဝဲစေဘခတမနမခတော့တမလိုကွဲမှဂလူမာလော်လေးအွေစစ်ဖာခအဝက်ပါဖလာဝဲလော်တမလော်လေးမာလိုကွဲလော့အတော့တလော်သာဆာနေမြေဝဒတမနမခအတသကေဘဝလော့ကေထော့စာအကတဲလောဝစီဘလေခေါပလိုဘော်တော့တာဂက်တဲ့ဖိုင်ပို့ထွက်ထော့အခီလတ်တတဲဘခအဝစီရီလောပွေတော့တာလီတလောလောလောသာဆာနေလောဒေါက်တာဂရိမာဒကိုတာတပူခေါ်တော့ဒေါက်တာကာမယ်တာဒီယိုလောဘခတမတုကလေလတ်တမတာဟုတ်တိတင်ညာလတမနမခအခေလောကိုဝဲမီဘူလင်းနိုဝေဂရူလောမေဂရူတဂရူလောဥစကူအော်စတြေးလျာကော်တော့ဘေဘူးလောပဒိုဒူအထော့အော်တော့ဆော့ထွဲမာဆောဒီအီမီတာဆော့ထွဲမာဆောတဒောသဒတမနမခတိဘသူတကယ်ထော့ပဲကျိုးတဝတိဘအပူတကယ်ကုန်လေလော
ဒေါက်တာထာဒီယိုရှက်ပြဝဒလကျိုးတဲ့ဖာနဲ့အတာသွတ်တာသနုတဲ့ဖာလောဆော့လို့စာနာတကေကျိုးကိုဖလက်တဲ့နေဥတော်တမလာလအဥတော်ဒါရက်တာကလေးခွတ်စီလတ်တာဒေါ်စဒေါ်တာမနမခါကိုလပဟုဥတော်တာဟေတတ်သူစညာတကဘာပလော့စာဘခမွခွာတောက်ကလက်လို့စာနော့ခိုကေကိုတလော့တပွေကလူတုတလော့ကလို့စာတော့တပုတပတတိသူလို့စာပါအကေကလို့နေလို့ကျိုးတဖာနေဩဝဒတော်တဖိတမှာတရတက်ကလေးတဆောပါတဆောရှိရှေဖူလတတော်ဖလာတော်တမနမခလအကေထောစာစီတဖာဒဟေလိုတဆောထွမဆဆူကျိုးဖူလအတုဘတမနမခသေဖိုင်ခေါနေလို့ So generally once a bullying incident has been reported ညနုနေတမေပါဖလာတော်လတမနမခအိုထော်လီတဘလို့တကတက်ကလို့စီတဖာနေတကခုထက်ပါဖို့တော့မနမခအောမေဒီဆိုကဘတူအိုထော်တကလေခုကလေဖို့တလတဘဆဒီလေတော့ဘာကျိုးဖူတဖာအတပ်ပူဖလေတော့တအုံမဆူပေါ်ကကလုဘမတမနုလေစီတဖာခေါနေလို့လတဝဇာတနော်နော်နေကျိုးဖူတိရပါပါသိတက်ကဆွေဝတိစုပါစေပဘဆေနော်တိရပါတော့ဝေကလုတဆောထမဆေတိရပါအိုနေလို့ဘာသာသနာကေတကလုတမော်ဒီပါနေတကတော့ပေါ်တကူတော့ကျို့ဖို့တော့ဟိဖို့ခေါ်ဖို့တိရပါနေလို့ကျို့တရတကလေကျို့ဖို့မေကကျို့ဖို့မပမေကမိတမေပွားကွာထွဲတမေကမိတသမထွဲရပါတခေါ်အဝဆေကိုတော့ဖလာတော့တကေစုတကူပါကုစီဝေလို့အတတော့ဖလာတော့တကေတကလုဝေကလုအိုစီဝင်နေလို့ဖဲဖို့သားတကတက်ဖလာတော့တတူပါတမန်နမခါခဒေါက်တာတာဒီယိုစီဝဒမောပါပိုက်ထွက်ကွာထွဲအောင်တိတပါအိုဒါစာတတူပါအကလုကလူနေမြေဝဲတက်လအညောနုကဲထောစာနေလို့ဘာသဒနာကေအရေတို့တခါနေမြေဝဲမာလော်တိလဖိုးစာရေးစင်ညာဝဒလန်အိုဒေါ်အော်ဒေါ်ဆော့ထွဲမဆော်နေလို့တာမီကဲထောစာဒီအင်းနေကဘာပါစာခုခုတော့ဒီဆိုကျိုးအတက်နဲ့ကလေးတဆော့ပါတဆော့သူတော်ဖလာထောတူလော်တော်လော်ကစီဒီလေကိုဒေါက်တာတာဒီယိုဟီလော်ဝဲတာဟီကူဟီဖာနော်နော်တန်တော်ဒီနေလို့ So a parent care might start with requesting a meeting with အခုနေမောပါမီတမီကွာကွာထွဲဖိုးစာရေးတကကဘာစာထောခေထောလကတိလိုစားတော့ဖိုးစာရေးအကျိုးသရသရမှုမီတမီကျုပ်ပေါင်းပါတာလောက်တော်မူတာဤလမေဒီတို့ကျိုးပကုလိုတာကရဖို့တကကနေလို့ဖန်ဟဲတိလိုစားတော့ကျိုးပပေါင်းပါတာခါအရီဒိုလနကဘာဟဲဆူဟုအလီတမနာမခါရှက်ပြောက်တက်ကဲထွက်စားအကေကလိုဒီလေဒစီကွာမေတာဟီကေဝပတော်တေဖာဦးဒီလေတော့တဆကတော့ကြီးစီအလင်းလို့ဒီကွာလကပါတာကြီးဒီအမီတခုစုတော့ခေတမဆတခါကေတခါကေလဘတစီနဖို့ကလိုပါအောင်နေလို့နေတိလိုစားတော့ကျိုးပပေါင်းပါတာတဘလလလနဲ့ဩတော့တကွေနော့ကွေခါကိုဘလဒေဒဆက်တိကွာတကေတကလို့ထဘို့တော့တိကွာစစ်ကိုအမီတောက်စားစီတဖာတက်လေထော့လေထော့ဩတူလီဖဲလေအေးစီတဖာနေလို့ပေါ်ကလကမီဝဲတကူဘကူစီတတော်စတဲ့တော့တတူပခုပခဲလေကေဝပွာပရှာရက်လက်တာအခုပဲ e safety commissioner လာမေပဒိုဝဲကလို့တခါလာမေတမဆပွာအော်ရှိုလျာဖိုလာလေခေါဖလိုတူဘတမနမခါတမဆာဝရဲစီတဖာကောနေလို့ဖဲ cyber bullying တမနမခါဖဲ online အပူမေကေထော့စားခါတာဂက်ခုစစ်လကဘလိုဘမောစီတဖာနေအဝဲတက်ပြဝဲအကြီးကလို့တော့ရှက်ပြစစ်ကော e safety တမအပတော်တဆောပါတဆောကေဒီနေလို့ any child's experiencing cyber bullying take screenshot နဖိုမီတူပါ cyber bullying ခါတကလူနခိတမဆလဖိုးတိုင်ရောဒီပါ the block tag ကြီး account ဒီပါခါနေဒိုပါနေတကို screenshot ကွဲနော့ပါခါ url လော့ပွားရေးစနေအမီတကေမေဝီနေတမနမခကဲထော့ကေနေတော့ဖလာထော့အဖဲတပါပနော့ပလက်ဆော့ဘူးနာတကေပလက်ဆော့ရေးမစ်တရှိအရင်တော့တမီမှာတခေါ်နတော့ဖလာထော့ဆူ esafety.gov.au လော့ပွားရေးစနေအိုစီပို့ဒတာဆိုးကမော်စီတဖာလက်ကကွာခိုတီထူထော့ကွီတခေလက်အဒူကဲထော့တပါဒိုဘတ်တီနန်နာကလေးစီတဖာစီဝင်နေလို့တလဆိုင်ဘာဘူးလင်းနေတလကွီခစီအာနေတကွေပါဖလာထော့တတိလော့အော်သောစီဖာဒီနေလို့တာဒိုစစ်ဖာနေမြော်ဝဒါ cyber bullying လောက်ကဲထော့အစနာမလတတော်ဖလာထော့ဖဲ e safety ကိုနေပါဟုတော့တတူအိုထော့ဘာတကအစရော account လောက်အတမီတောပါတေတပါဥတော်တမပလီမာဖုလောက်ကမာတဆဆုခော့တကမဆူမာစာဒေါ်တာဥသာတနော်နော်နေတီထော့နေဝဒါ AI တာကို OBC ဘာဘာဆိုလောက်လောကတော့ကျုပ်ဖို့တေတပါဤသူဝဒါစေဖောခါတေတပါဤလမနမခမသာဆာဝဲပချိုပိုဒီဖိုင်နယ်လို့ဘာသာသနာကြီးဖဲလမစ်ဒိုနေဘတတော်ဖလာထော်လီတဘလဤ safety ကရီကခုတီတမီတမတာဂက်တကလိုခီခော့ခီကပါလတော့မာလော်တီမေတ္တာမနမခမဆူမဆိုင်ကဲထော့အစလော်တီလိုဆေအားခင်းနယ်လို့ Mr. Clark Shepiawedi I can give you an example where there was a young boy we helped out Yelona ta do te ka ne mi wada pho sa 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 ta ga le pa ma so le amo pa he to pla tho ta ge ke tho sa na na ga le le kwa ta pa pla mi ba ta ga pa tho we a ge le adu dwe si a we si pho kwa ne lo a kei ne ta ti so yi te ta pa ta ti o lo a ka ta do ke su ba na ta ki ta ke tho sa a ge tho ne mi we a ge khu si ne lo pho sa pho kwa pho yi mi pwa le a ba o mu le no kho ke go de le pwe de le kho plo ba online ta du dwe si a ge lu ge lu ne
ahobapwa khoti tinya ta phodir ba satte palol la tagai tagba hi ore tulot dolot do hige wo ot soba de so let twit tikwi ta duwe si ape online bu khel ne lo me sokomote ya la ta yi ame cyber bullying me ge me sinya lo ti lo ta yi me wada cyber bully tapwa gade me ge mr clark heku he pawe mo pa de pa lo phosai ase phu lawase su o di me lotte so so su me ge ipad me ge computer me ge ni ba higi atadege we understand that this comes from a very natural inclination panapola dai me wada mo pa de ba atado de pho di so asu de ba do ba ti de na de ta yi ataba do ba ti ne me wada lucky target thot sa me o thone pho sa yi at de pya mo ba la ba kho phlo aba yo dai ke hi ne gui awase tat pho dai li ai phe de ba lo awase ke su o to la ba kho ne lo akho lo kama di so yi alon ne pe at do he ku he pha mo pa de ba lo ke le kho phlo ta o sa yi de pu kho do awase pho ma lo ti poi do ne ba we no sa ta tu ba ta so thwe ma so ti pa ne lo jemain kendal miwada kwa he ku e pha da counselor phe kids helpline ta ma so pho sa we klo da ga ne lo ta ma so pho sa we klo alo te so ne ba ta o tho o khisi lunary le nwi tho bo pwe do pho sa le asasa the da ye ni a goda le o wada do online play so le a ma ne ta he ku he pha si wada ne lo a we si wada klo kle kho se le ta kho sa ta ma na ma kha ne pa khu do ta ha yi tho kwi do ta ma na ma kha de pa su ta ma lo ni lo a kho sa ta ge ta klo mi de mi ta ba kana hu ta ta ke bwa lo a ma na ma kha ta de pa ba ne lo ba sa da na ge mr kendal she pya lo ta re ta kle klo kle kho se se de pa di ni mi da the ta sa ga do pu ko pho go do a we hi the sa tho pho sa de pa lo a we si mi le kho plo ba ta ma na ma kha a ta ta ke bwa se de pa w ho mi de mi ma ba do ba ti a we se ta tu ba ni mo a su ka ma ni bwa do ti kho pwe de pa ta so thwe ma se ne lo it can be really normal that we want to pe edo kle se bwa she ta ge lo no ka sa da we te edo khi bwa tu ke sa bwa a ta ma se ba ni mi wa da ta lo a nyo nu ma a sa ta kha ta blo ta kho ne a sa ga do phe le ma pa ga ba sa tho khi ta ma se le ni bwa ta blo ba sa si ko ba a kho mi se nya la ta ke tho a sa li de blo kho ni te ti phe si khu ta ma so lo so kle ne mi se nya la bwa sa bwa u phe hi bu de ga mi de mi bwa sa bwa lo na na o si de ga ne te o lo youtube o khi lo a ke du yi ke kle se bwa she o le yi ke sa da ye na de ke ba ti se sa ko to ko o we de blo blo lo yi ke lo ba na ta ma se ne te o di si we ne lo လပွားဒုတ်တခုပွဲပွားစားပွားသေးတဖာကောနေတအဆုကတက်လကပမောင်းနေမျိုးဒါဟေလောဖုဆိုင်တက်ခွဲတရလကတက်ဖလားပဖလားထောအနောကစားတာဝဲအတတိလအမီတကဲထောစားဒီလေဟေဆုထောအဂိပါလကပကွာဆမေတော့လေခေါပလိုတမနမခိုင်ဒီလေနေလောမစ္စတာကန်ဒယ်စီဝဒါပွားစားပွားလဖုဆိုင်ဤနာအော်ဖဲအတောမှုအပူနေကပမတ်ကိုတတဘူးဟောနေလော Even if you ask the young person what's happening for them နစီကွာဝါသာစဖို့ဤလောတာကဲထွက်သာဒီလေအဂေကလောနာသကီနဆုကမှုလအတတဲနာတာခဲလောဒီပါနေပဖလာရောနတတကေဘဝလနမိဘွားတကလအဝဲစိနောင်းအစီလအမိနတဲော်လတာကဲထွက်သာဒနာတခါနတဲပြရနေစညာနာသကီ YouTube လတာဂေအိုဒီတခခနဲလောယမေစီကွာနချိုထရထရမှုတကကနေနကေအစီယာအိုဒါလရဲ့အဒုစညာမိတာဥသာစစ်ဖာမအစာဒနာဒီလေမိအဝဲစိစညာနာဟုတာဂေလလောဆောလို့သာဥတခခရှေယာတာဒီဆိုရေးစစ်ဖာနေနတဲော်စီကဖို့ဆာဆာလလခေါပလိုဘတာမနမခါစီတဖာကိုပခိပွားတဝအတမဆသေဝနေလို့တမိလကတဲတာတော့ပွားတကကကိုပကပလက်ကူခုတော့ဝစီပါတာဂိဘတာကောလဇဝီတော်မိုင်းဒူတော့ SPS ကညောကလိုဒါရတာကလေးရရှပွန်ကလိုချီပါဖလာထော်နေလို့ Rates Babano Podcast E App တော့ဖဲ Apple Podcast အပုတ်ကေတိုင်းမဆဘွာလပွားအကတိဖာကခုချီနေပါနေလို့